မိုက်ပရိသတ်ကြီးမင်္ဂလာပါမိုက်ကို Minecraft ကမာထဲတွားပြပါတောင်းဆိုတာလို့ဒီ vlog လေးလုပ်ပေးလိုက်ပါတယ်ဒီကမာလေးထဲမှာဘာတွေရှိလဲဆိုတာလိုက်ကြည့်ကြအောင်ဗျာ ဟိုကြည့်ပါဦးဒီကမာထဲမှာအရာအလုံးက4000တုံးလေးတွေဖြစ်နေတာဗျဒီမှာကြည့်ပါဦး4000ဝက်4000ရှိတယ်ဗျဟိုမှာကြည့်ပါဦးဗျတောင်ကြီးတစ်ခုလုံးက4000တုံးနေနဲ့ဖြစ်နေတာဗျ Minecraft World ထဲရောက်နေတဲ့ feeling ကတကယ်မိုက်တာပဲဗျ ဒီတက်သားတုံးလေးတွေကအသုံးဝင်နေဗျအိမ်ဆောက်တာတို့ပစ္စည်းလုပ်တာတို့အကုန်လုပ်လို့ရတယ်တဲ့အပြင်လောကမှာပါဒီလိုသာရရင်တော်တော်မိုက်မှာပဲဗျ ဟိုမှာစိန်တုံးတွေ့ပြီဗျတောက်ပြောင်နဲ့တော်တော်မိုက်တာပဲဗျ Minecraft World ထဲမှာလဲစိန်ကရှားပါ item ဗျ ဟိုးဒီပေါ်တော်ကြီးကတကယ်မိုက်တာပဲဗျတခြားကမာတစ်ခုစီတွားလို့ရမယ် feeling မျိုးကြီးပေးနေတယ်ဗျအနာကတော့နည်းနည်းတောင်ကြောက်ဖို့ကောင်းတယ်ဗျဒီ Minecraft World ကြီးကတကယ် explore လုပ်လို့ကောင်းတာပဲဗျကြီးသမျှနေရာတိုင်းက game ထဲရောက်နေတဲ့ feeling မျိုးပေးနေတော့တော်တော်မိုက်တယ်ဗျာကဲဒီ Minecraft vlog လေးကတော့ဒီမှာတင်ပြီးပါပြီဗျာနောက်ထပ်ဘယ်နေရာတွေသွားစီခြင်းလဲ comment မှာပြောသွားကြပါဦး Mikey နဲ့ Lodi AI vlog page ကို like and subscribe လုပ်ထားဖို့လည်းမမေ့နဲ့နော် bye bye